ဘုရားပဲရှိခိုးဖြစ်နေပါအလကားစားတာပါဟိုကာဖေဆောင်လေးတော့ပြန်ဆိုတော့ဆိုချင်ပါတယ်ဒါပေမဲ့လည်းဒီလိုပေါ့နော်ဟိုလူတိုင်းကသူ့စိတ်ညစ်မှုနဲ့သူမပျော်ရွှင်နေရတဲ့ကာလကြီးတစ်ခုမှာဒါပုံမိတယောက်တည်းရဲ့ခံယူချက်ပေါ့မပျော်ရွှင်နေရတဲ့ကာလကြီးတစ်ခုထဲမှာကိုယ်တွေလုံနေရတယ်ကိုယ်တွေရက်တည်နေရတယ်ကိုယ်တွေဝါသနာပါတဲ့အလုတ်ကအမှုပညာအလုတ်ဖြစ်တဲ့ခါကျတော့လူတွေပြောမှအမှုပညာအသက်ဝင်တာပေါ့နော်လူတွေမပြောဘဲနဲ့ကိုယ့်အမှုပညာကြီးချပြလိုက်လို့အသက်မဝင်ပါလဲဆိုရဲနောက်ပြီးတော့မပြောနေတာကြီးကိုကိုယ်တယောက်တည်းပျော်နေဆိုလို့ဖြစ်တာမျိုးလဲပုံမိမဖြစ်ချင်တဲ့ခါကျတော့ဟိုကာဗဆောင်းဆိုဖို့ရောပုံမိကိုပိုင်တချင်းလေးရောလုတ်ထားတာအများကြီးရှိပေမဲ့ပုံမိထွက်ဖို့မထွက်ဖို့ပေါ့နော်အဲ့လိုမျိုးစဉ်းစားပြီးတော့အဲ့လိုမျိုးချိန်နေကြနေရပေါ့အချိန်တစ်ခုထိတော့စောင့်အောင်မယ်လို့ဆုံးဖြတ်ထားပါတယ်ဟုတ်ဒါတော့ပုံမိအနေနဲ့ဟိုကပြောစရာစကားမရှိပါဘူးအားလုံးကကိုခံယူချက်ကိုပေးတန်ပေါ့နော်ပုံမိအများနဲ့ပြောတဲ့စကားရှိတယ်လူတိုင်းမှာကိုတွေးတဲ့အတွေးကိုတွေးတဲ့ကိုတိုင်းတာတဲ့ပေးတန်ဆိုတာရှိပြီသားဖြစ်တဲ့ခါကျတော့အားလုံးကကိုပေးတန်နဲ့ကိုတိုင်းပြီးတော့ကိုမှန်တယ်ထင်လို့လောက်ကြတာပဲဆိုတဲ့ခါကျတော့ပုံမိနေတော့ပြောစရာမရှိပါဘူးအဲကိုသချင်းနေနဲ့ပတ်သက်ပြီးတော့ကုလောလောဆယ်တော့ပုံမိလောက်တော့လောက်ချင်တဲ့စိတ်လေးတော့ရှိတာပေါ့ကိုကအမှုပညာသမားဖြစ်တဲ့ခါကျတော့ဟိုသူများအမှုပညာလေးချပြတာမြင်တော့ငါလဲဟိုအဲ့လိုမျိုးဟိုချပြချင်လိုက်တာပေါ့နော်အဲ့လိုစိတ်လေးဖြစ်တယ်တခါလေးလောက်ချင်တဲ့စိတ်လေးတွေရှိတယ်ဒါပေမဲ့ကျတော့ဟိုတစ်ဖက်ကပြန်တွေးလိုက်ရင်တော့လဲငါလောက်ချင်တာကိုတေချာလို့လားအဲ့လိုမျိုးကြီးဖြစ်သွားပြန်အောင်ကွာဒါပေမဲ့ဟိုတခြားဟိုဘယ်လိုပြောမလဲဒီတိုင်းဟိုအပြင်းပြေတခြင်းဆိုပြီးတော့ life link ဒါလေးနဲ့ sorry life link ဒါလေးနဲ့အဲ့ပရိသတ်ကိုဟိုဖြောပြေးပေးခြင်းတဲ့စိတ်လေးတော့ရှိတယ်ဟို life လေးတော့ပြန်လွှင့်ပြီးတော့ဟိုကိုဆိုခဲ့တဲ့သချင်းလေးပဲဖြစ်ဂီတာလေးနဲ့တိုင်းလေး live လင်းပြီးတော့ပရိသတ်နဲ့ keeping touch လေးပြန်လုပ်ဖို့တော့စဉ်းစားထားပါတယ်ဟိုလိုမျိုးကြီးသချင်း official ကြီးထွက်လာဖို့တော့မင်းနည်းနည်းပြန်စဉ်းစားအောင်ပဲဟုတ်အားလုံးမှာတော့ဟိုအဆင်ပြေတယ်ဆိုတော့မရှိဘူးပေါ့နော်ဒါပေမဲ့အဆင်မပြေတဲ့သူတွေကြားထဲမှာကိုကအရာရာကိုဟိုဖြည့်တွေးပြီးတော့ဒီဘက်မှာဟိုဖျားတရားလုပ်တဲ့အချိန်လေးကလည်းရှိနေတဲ့အခါကျတော့အကောင်းမြင်တဲ့စိတ်လေးနဲ့ဟိုစိတ်အေးချမ်းတယ်ပေါ့ဟိုပူလောင်မနေဘူးမောဟရည်အရင်များမနေတော့ဘူးပေါ့နော်ကိုယ်စိတ်လေးကိုထားတက်လာတယ်အေးချမ်းလာတယ်အဲ့တခုလေးကတော့ကောင်းချိုးရပါတယ်ဟုတ်